အားလုံးမဲမင်္ဂလာပါဒီကနေ့มาလဲโปรเจกต์นี้တစ်ခုပေါ့เนาะโปรเจกต์นี้တစ်ခုလောက်ဆက်ရေးကြิบပါမယ်အဲ့တော့ဒီจောင်လေးကိုဖျက်ပြလိုက်မယ်จောင်လေးကိုဖျက်မပစ်တော့ပါဘူးจောင်လေးเนี่ยပဲလှုပ်လိုက်မယ်เนาะจောင်လေးเนี่ยပဲလှုပ်လိုက်မယ်ဟုတ်ပြီจောင်လေးကိုပဲထည့်လိုက်မယ်จောင်လေးကိုပဲထည့်လိုက်မယ်ပြီးတော့နောက်က Bedrock လေးပေါ့เนาะ Bedrock လေးထည့်ပါမယ်ဒီကောင်းလေးထည့်လိုက်မယ်ကစားကွင်းလေးထည့်လိုက်မယ်เนาะအဲ့တော့จောင်လေးရဲ့ size ကိုလောက်လောက်ပြောင်းလိုက်မလဲဆိုတော့50လောက်ပြောင်းလိုက် เนาะจองเลี้ยสาย50เตยนี่แม50เตยนี่แมส่วน80เนาะ80แล้วส่วนโอเคเลยเออตัวซะซะจริงดีอะเหลกอนล้อมมาซะปอเมปอเนาะอะเหลกอนล้อมมาซะปอเมเลยดีอะเหลกอนเลี้มาปอจนเนาะเนาะอะลั่นเลี้โหเหนิกไลด่าเนี่ยไอ้녀มาปอจนอ๋อฮุ้กคะเนเลยไอ้녀เอาตั้นยอกจนเนาะโมชั่นเนี่ยก็นี่โกทู H1 เนาะเออจองเลี้มาอูยา2นิ้วရှိတယ်เออโกใช้ได้ยองเลี้ดิเฉยบี้ปิองโลยาได้ ကိုကြိုက်တဲ့အရောင်လေးတွေချဲပြီးပြောင်းလို့ရတယ်ဆိုတော့အဲအအရောင်လေးတွေပြောင်းအောင်လည်းပြောင်းလိုက်ပေါ့ဘာလို့လဲဆိုတော့နောက်ကအရောင်နဲ့သူသိပ်မထင်းဘူးလို့ထင်နေတဲ့ဆီကိုကြိုက်တဲ့အရောင်လေးတွေပြောင်းကြည့်နော်အဲ့တော့ကိုကြိုက်တဲ့အရောင်လေးတွေပြောင်းကြည့်မယ်ဆိုဆေးပုံးလေးကိုနှိပ်ပြီးတော့မှကိုကြိုက်တဲ့အရောင်လေးတွေလိုက်ပြီးတော့ချဲလိုက်လို့ရတယ်အကြောင်လေးကိုလေအမျိုးလေးပေါ့နော်အဲ့တော့အကြောင်လေးတိတိရပြီနော် အဲ့တော့ကြောင်လေးကိုအဲ့လိုလေးထည့်လိုက်တယ်ထည့်လိုက်ပြီးသွားရင်နောက်ထပ်ဘောလုံးလေးထည့်ကြင်တာဘောလုံးလေးထည့်ကြင်တော့ဒါလေးကိုနှိမ့်လိုက်မယ်နှိမ့်လိုက်ပြီးတော့ကိုယ်ကြိုက်တဲ့ဘောလုံးလေးထည့်လို့ရပါတယ်နော်ကိုယ်ကြိုက်တဲ့ဘောလုံးလေးထည့်လို့ရတယ်ဒီဘတ်စကတ်ဘောလေးပဲထည့်လိုက်မယ်နော်အဲ့တော့ဘတ်စကတ်ဘောလေးကဆဆကျရင်ဘတ်စကတ်ဘောကနေနေကြီးနေတယ်ထင်သေးလိုက်လေနော်80လောက်ထားလိုက်မယ်အဲ့တော့ဘတ်စကတ်ဘောလေးကဆဆကျရင်ဒီနေရာမှာပေါ်ကျင်တယ်အဲ့ဒီနေရာမှာပေါ်ကျင်တာဆိုတော့ Evans ခြေကအလံလေးကိုနှိမ့်လိုက်တာနဲ့အဲ့ဒီနေရာမှာပေါ်ကျင်တယ်ဆိုတော့ Motion တွေကနေ go to เนาะเออจองเลยเจดีเนี่ยมาปอเจนเลยซิแล้วอัลแลนเลยโหเหน่ไล่ตาเนี่ยโมชั่นเนี่ยก็นี่ go to เนาะเออบาลงขึ้นเลยซิแล้วเออบอลลုံးเลยဆိုတာကသူကဘောလုံးဆိုတာကအပေါ်မှာမနေဘူးလीเนาะတခူဘောတင်နေတော့နေမှာပေါ့အပေါ်မှာအပေါ်မှာရောက်နေတယ်ဆိုရင် तू အောက်ကိုပြုတ်ကြမှာเนาะအောက်ကိုပြုတ်ကြမှာအဲ့တော့ तू ကအပေါ်မှာနေတယ်ဆိုတော့သူကအောက်ကိုပြုတ်ကြမှာအဲ့တော့ဘောလုံးလေးကိုအောက်ပြုတ်ကြတယ်ဆိုတော့အပေါ်အပေါ်ဆိုတော့ခေါင်းခြေောက်ခေါင်းခြေောက်ဆိုရင် why เนาะအဲ့တော့ why အပေါ်ကနေအောက်ကိုပြုတ်ကြလာဆိုတော့ခြေောက်ဘက်ကိုပြုတ်ကြလာဆိုတော့ why အနှုတ်နေပြုတ်ကြလာเนาะအဲ့တော့ဘောလုံးလေးပြုတ်ကြတော့ဆိုတော့တသက်ခွဲရေးကျင်တော့ advance တဲ့ကနေ broadcast เนาะဗာ message ပို့လိုက်မလဲဆိုတော့မင်းပြုတ်ကြတော့လို့ပြောကြတော့ down ဆိုရယ် message ပို့လိုက်တယ်အဲ့တော့ဗာ message ကိုရတာနေလဲ one night resize advance တဲ့ကနေเนาะအဲ့တော့ဗာ message ကိုရတာနေလဲ down message ကိုရတာနေဘောလုံးလေးဒီပြုတ်ကြပါမယ်เนาะအဲ့တော့ပြုတ်ကြမယ် ဒီလိုပြုတ်ကြမှာလဲဆိုတော့ဘောလုံးလေးဒီလိုအောက်ထိပြုတ်ကြမှာဒီနေရာအထိပြုတ်ကြမှာအဲ့တော့အပေါ်ကနေအောက်ကိုပြုတ်ကြမယ်ဆိုတော့ဒါပါလဲဆိုတော့6၆ဘက်ကိုသွားတယ်6၆ဘက်ကိုသွားတယ်ဆိုရင်ဘာလဲ y အနှုတ်အနှုတ်ဆိုရင်ဘာဖြစ်သွားမှာလဲငယ်သွားမှာအဲ့တော့ဒီနေရာရောက်ရင်ရက်မယ်ဆိုတော့ရက်ထားလိုက်အဲ့တော့အနှုတ်ဆိုတော့ငယ်သွားမှာငယ်သွားတော့ဆီချင် operator တွေကနေအချွန်လေးနဲ့ထိုးတဲ့ less than အပေါ်ကနေအောက်ကိုပြုတ်ကြရတယ်အပေါ်ကနေအောက်ကိုပြုတ်ကြတာဖြစ်တဲ့အတွက် y အဲ့တော့ y တန်ဖိုးကိုကြည့်မယ်နှုတ်165တဲ့အဲ့တော့ဒီနေရာမှာနှုတ်တရာတစ်ဆယ်တစ်ဆယ်နဲ့မတူဘူးเนาะ60ထဲမှာကိုတန်ဖိုးကိုကြည့်ပါ165အပေါ်ကနေအောက်ကိုပြုတ်ကြတာဆိုတော့ y position ဆိုရဲအတွက် motion เนี่ยကနေရွှေ့တာဒီ motion เนี่ยက y position ဒါဆိုရင်လဲရက်မယ်တကယ်လို့ဘောလုံးလေးဒီကြောင်လေးနဲ့တိုက်မိတယ်ဆိုကြောင်ရဲ့ခေါင်းနဲ့ထိမိတယ်ဆိုခေါင်းနဲ့တိုက်တယ်လို့ဖြစ်ပြီးဘောလုံးကအပေါ်ပြန်တက်လာတယ် เอ่อจองเล้เนี่ยถี่เห็นแล้วยัดมั้ยเออตัวด่าพี่เห็นแล้วยัดมั้ยจองเล้เนี่ยถี่เห็นแล้วโซถี่ราดิซันซีซันซีแล้วก็นี่แทชชิ่งเนาะเบ้กองเล้ตัวจองเล้เออจองแนถี่เห็นแล้วยัดจองแนไม่ถี่ปูโซเลยอย่างโกปยုတ်จ่ายเห็นยัดโซอ่าวปยုတ်จ่ายเห็นแล้วยัดมั้ยถ้ามาไม่โหจองแนถี่เห็นแล้วยัดมั้ยโซ่2คู่แรกตะคู่ผิดตาเนี่ยยัดมั้ย2คู่แรกตะคู่ผิดตาเนี่ยยัดมั้ยโซเลยชิง အားနဲ့စပြပြလဲဆိုတော့ออออရဲ့အဓိပ္ပာယ် operator တွေကနေออออရဲ့အဓိပ္ပာယ်ဒီနှစ်ခုတွေကတစ်ခုဖြစ်ခဲ့ရင် yes တစ်ခုဖြစ်ခဲ့ရင် loop ဆိုရဲအဓိပ္ပာယ်เนาะအခုလဲအောက်ကိုပြုတ်ကြရင်ရက်မယ်သုံးမောင်ကြောင်နေတဲ့ထိရက်မယ်အဲ့တော့နှစ်ခုတွေကတစ်ခုဖြစ်ရင်ရက်မှာအဲ့တော့ဒါမဖြစ်မချင်း loop ဆိုတော့အရင် lecture မှာပြောခဲ့တယ်အရင် project မှာမဖြစ်မချင်း loop လို့ပြောခြင်း repeat and then စေကလို့ခြင်းနဲ့ repeat then အမြဲတမ်း loop ဆိုရင် forever မဖြစ်မချင်း loop ဆိုရင် rabbit and chair အဲ့တော့ဒါလေးမဖြစ်မချင်းလှုပ်ဆိုတော့ဒါလေးကိုဒီတက်ထည့်လိုက်မယ်အဲ့တော့ဘောလုံးလေးကဘာဖြစ်နေတာလဲအောက်ပြုတ်ကြကျနေတာအောက်ပြုတ်ကြကျနေတာဆိုတော့6ဘက်ဆိုတော့ y အနှုတ် y အနှုတ်ဆိုတော့ရွေ့တာဖြစ်တဲ့အတွက် motion เนี่ย y တန်ဖိုးပြောင်းနေတော့ change y by ဟုတ်လားအဲ့တော့အောက်ပြုတ်ကြမှာဆိုတော့အနှုတ်30အဲဆိုဘောလုံးလေးကလိုလေးအောက်ပြုတ်ကြတာ ran ကြိလိုက်ပါမယ်ဟောဒီလိုလေးပြုတ်ကြပါနော်ဒီလိုလေးပြုတ်ကြတာအဲ့တော့ကြောင်လေးကိုသူ့အောက်ထားကြိလိုက် ကြောင်လေးကိုသူ့အောင်ထားကြည့်လိုက်လို့ရှင်ဟောညို့ဆွေးရွှေရမယ်။နေောကြောင်လေးရဲ့고뚜လေးခနာဖြတ်ထားလိုက်မယ်နော်ကြောင်ဝင်တี่ยวရောက်ချင်းတာအဲ့တော့ဒီမှာဘောလုံးလေးကကြောင်လေးနဲ့ထီရင်လည်းရတ်သွားတယ်။သို့မဟုတ်ကြောင်ဟိုဘေးရေွှေးလိုက်ဘေးရေွှေးလိုက်လို့ရှင်ဘောလုံးလေးသည်အောက်ပြုတ်ကြတာနဲ့ရတ်သွား။အဲ့တော့ဘောလုံးသည် အောက်ပြုတ်ကြရင်လည်းယက်မယ်သို့မဟုတ်ကြောင်တဲ့ထင်လည်းယက်မယ်ဆိုတော့နှစ်ခုထဲကတစ်ခုဖြစ်ခဲ့ရင်ဆိုတော့ဘာနဲ့ရေးလိုက်လဲဆိုတော့နှစ်ခုထဲကတစ်ခုဖြစ်ခဲ့ရင်ဆိုလို့ရှိရင်အော်နဲ့ရေးပါတယ်အဲ့တော့အောက်ပြုတ်ကြရင်ဆိုတော့အောက်ပြုတ်ကြတယ်ဆိုတာဒီ y node y node ဆိုတော့ ನೇ ဲသွားမှာအဲ့တော့ ನೇ ဲရင်လည်းယက်သို့မဟုတ်ကြောင်လေးတို့ထင်လည်းယက်အဲ့တော့ဘလုံးကြီးကဘလို့ပြုတ်ကြတယ်တက်တဲကြီးပြုတ်ကြတယ်ဟမ်ဘလုံးကြီးကတက်တဲကြီးပြုတ်ကြတာဘလုံးဆိုတာတက်တဲကြီးပြုတ်မှာမဟုတ်လေတိုက်တာဘာညာစသဖြင့်ဘလုံးလေးကဘာဖြစ်မလဲဆိုတော့ဒီလိုမျိုးပြုတ်ကြရင်နေဒီဘက်ကိုဆောင်းရင်ဆောင်းမယ် ဒီဘက်ကိုဆောင်းရင်ဆောင်းမယ်။အဲအဲ့လိုဆောင်းပြီးတော့ပြုတ်ကြတာမျိုးဖြစ်နိုင်ပါလေ။အဲ့တော့ပြန်ပြောရအောင်မက်မိအောင်ပြန်ပြောရအောင်ဆိုလို့ရှိရင်ဃောင်း6လောက်ဆိုလို့ရှိရင် y မှာဃောင်းဆိုလဲ y 6လောက်ဆိုလဲ y ဃောင်းဘက်ကိုသွားရတယ်ဆိုလို့ရှိရင် y အပေါ်เนาะ6ဘက်ကိုသွားရတယ်ဆိုလို့ရှိရင် y အနှုတ်เนาะ y အနှုတ်အဲ့ဒီလိုပဲလက်ကလေးတစ်ဖက်တန်းထားတာဟိုကြပါလို့ခေါ်လဲဆိုတော့ x အဲ့ဒါဟိုမှ right ဖက်ဆိုလို့ရှိရင် x အပေါ်เนาะဒီဘက်ဆိုလို့ရှိရင် ace and no ဒီလိုပုံစံမျိုးလေးနဲ့တွားပါတယ်အဲ့တော့အဲ့လိုပုံစံမျိုးလေးနဲ့တွားတဲ့အချိန်မှာအခုဘောလုံးလေးရကဘာဖြစ်လဲဆိုတော့အောက်ကိုပြုတ်ကြတယ်เนาะအောက်ကိုပြုတ်ကြတယ်အဲ့တော့အောက်ကိုပြုတ်ကြတယ်ဆိုရဲဥစားသည်เนาะဒီအောက်ကိုပြုတ်ကြတာပေါ့ဒီအောက်ကိုပြုတ်ကြတယ်ဆိုရဲဥစားသည်ဘာဖြစ်သွားလဲဆိုတော့ why အနှုတ်ဒီထိရရတယ်เนาะဒီထိရရတယ်ဒီထိရရတော့ဘာဖြစ်လဲဆိုတော့ခါကျတူကဘာလုတ်ခြင်းလားလဲတူကစောင်းခြင်းလားဘောလုံးကတက်တက်ကြီးပြုတ်မကြချုံစောင်းခြင်းလားစောင်းခြင်းလားဆိုတော့ဒီဘက်ကိုစောင်းရင်လဲစောင်းမှာပေါ့ဒါမှမဟုတ် ဒီဘက်ကိုဆောင်းရင်လည်းဆောင်းမှာပေါ့အဲ့တော့ဒီဘက်ကိုဘက်ဆိုတာဒီပါလဲဆိုတော့လက်ကလေးနှစ်ဖက်တန်းထားတဲ့ပုံစံဖြစ်နေတာအဲ့တော့တဲ့တဲ့ပြုတ်ကြမယ်ဆိုလို့ရှိရင်၃ဒီဘက်ကိုပြုတ်ကြမယ်ဆိုရင်လက်ကလေးနှစ်ဖက်တန်းထားတာဖြစ်တဲ့အတွက် Ace up ဒီဘက်ကိုပြုတ်ကြမယ်ဆိုရင်လက်ကလေးနှစ်ဖက်တန်းထားတာဖြစ်တဲ့အတွက် Ace a no အဲ့တော့မလုပ်မလဲဆိုတော့တဲ့တဲ့ပြုတ်ကြခြင်း0ဟာလာဒီညာဘက်ကိုပြုတ်ကြခြင်း Ace up ဘယ်ဘက်ကိုပြုတ်ကြခြင်း Ace a no အဲ့တော့ဆိုကြပါစို့ဒီဘက်ကိုဘယ်လောက်ထားကြည့်လိုက်မလဲဆိုတော့ -5 ဒီဘက်ကိုထားကြည့်လိုက်မယ် +5 ခလေကောင်မဘာရှိမှလဲ0အဲ့တော့ -5 ကနေ +5 လို့ပြောလိုက်တာဒီဘလိုမျိုးလဲဆိုတော့ဒီမှာဘာရှိမလဲဆိုတော့ -5 เนาะပြောရင်ခလေကောင်0ပေါ့0 0ဆိုရင်ဒီဘက်ကိုတွားရင်အပေါင်းဆိုတော့1 2 3 4ဟုတ်တယ်နော်ဘယ်ထိတော့9ဒီဘက်ကိုတွားမယ်ဆိုရင်ဘာလေးရှိမလဲအနှုတ်1 အနုတ် <laughs> 2အနုတ်3အနုတ်4အနုတ်5အဲ့တော့အနုတ်5ကနေအပေါင်း5အထိဆိုရင်ဘယ်ကောင်ဒီပါလဲဆိုတော့အနုတ်5အနုတ်4အနုတ်3အနုတ်2အနုတ်1 3 4 5အဲ့အဲ့လိုရှိမှာအဲ့တော့အဲ့ထဲကနေပြီးတော့မလုပ်မလဲဆိုတော့ကန်စက်မဲနိုင်မယ်ကန်စက်မဲနိုင်တယ်ဆိုတော့သိရတဲ့အတိုင်းပဲမဲလိပ်တွေကိုဖလားကြီးတဲထဲထားပြီးတော့မဲလိပ်တလေးကိုနိုင်လိုက်မယ်ပောက်တဲ့ဟာကိုလုံးမယ် အဲ့တော့ပေါက်ချင်တာပေါက်မှာပေါ့အဲ့တော့ပေါက်ချင်တာပေါက်တဲ့အခါမှာဘာဖြစ်လဲကိုနိုင်လိုက်တဲ့မဲလိုက်သည်အနှုတ်ဘက်ကိုကျရဲဆိုရင်ဟောဘောလုံးလေးသည်ဒီကနေပြီးတော့ဒီလို쌓ောင်းသွားမယ်0ကျရဲဆိုရင်တက်တက်ကြမယ်အပေါင်းဆိုလို့ရှိရင်ဘောလုံးလေးသည်ညာဘက်ကို쌓ောင်းသွားမယ်အဲ့တော့ဘလောက်ကနေဘလောက်ထိကန်စားမဲနိုင်ကြည့်မလဲဆိုတော့အနှုတ်9ကနေအပေါင်း9အထိကန်စားမဲနိုင်ကြည့်ပါနဲ့အနှုတ်9ကနေအပေါင်း9ဆိုရင်အနှုတ်9အနှုတ်လေးအနှုတ်သုံးနှုတ်နှစ်အနှုတ်တက်၃၄၅ အဲ့လားလေးတွေကိုဖလားတစ်လုံးထဲမှာမဲလေးလေးတွေထည့်ပြီးတော့ကန်စမ်းမဲနိုင်တဲ့ပုံစံမျိုးပဲဖြစ်ပါတယ်။အဲ့တော့အဲ့လားလေးကိုကန်စမ်းမဲနိုင်တည်မယ်။အဲ့တော့အနှုတ်9အပေါင်း9ပါရလဲ။ဘောလုံးကြီးတွေအဝေးကြီးမသွားခြင်းတို့။အနှုတ်30အပေါင်း30ဒါဆိုပို့ဝေးသွားမှာပေါ့။နော်။အနှုတ်70အပေါင်း70ပို့ဝေးသွားမှာပေါ့။အနှုတ်73အပေါင်း73စသဖြင့်ကိုထားခြင်းဒါထားလို့ရပါတယ်နော်။အခုကနည်းနည်းလေးသွားခြင်းဒါဖြစ်တဲ့အတွက်အနှုတ်9အပေါင်း9ပဲထားကြလိုက်မှာနော်။အဲ့တော့ X တန်ဘိုးကိုကန်စမ်းမဲနိုင်မယ်။ X တန်ဘိုးကိုကန်စမ်းမဲနိုင်မှာဖြစ်တဲ့အတွက် ไอ้กัญแซมဲไนเต้หาลี้บ่เนาะกัญแซมဲไนเต้ตําโพเลโตติ้งโลยาบ่ยาด้วยเนาะติ้งมาติ้งมาตําโพเลโตติ้งมาไอ้โลติ้งญินเลยสื่อบาต้องอะเลยสื่อว่าเรียเบิลนะว่าเรียเบิลสื่อว่าบาลุเตะอะเลยสื่อติ้งน่ะบาเออโกอ่ะตะคู้คู้โตติ้งญินเลยสื่อว่าเรียเบิลจิญญาไปอ่ะเมอะคุแลบาลุชินน่ะเลยสื่อว่ากัญแซมဲไนเต้โลยาเดเอ็กตําโพโตติ้งญินน่ะဖြစ်ได้ด้วยว่าเรียเบิลดิมาทอดปยท่าให้เนาะว่าเรียเบิลเชอโตว่าเมว่าเรียเบิลอติตะคู้ซอกจินเนาะเมคแครว่าเรียเบิล variable name ကိုဘာလို့ကျင်ညာလိုက်မလဲ။ဘာပြီ။ Okay ။အဲ့ဒါဆိုလို့ရှိရင်ဒီအောက်ပြုတ်ကြတဲ့အချိန်မှာဘာလို့ကျင်ညာလဲ။ X တန်ဘိုးလေးကိုကန်စမ်းမဲနိုင်ပြီးတော့ X value လဲကိုသွားတိန်းကျင်တာเนาะ။အဲ့တော့သွားတိန်းကျင်နေတယ်ဆိုတော့ဒီမှာပါလဲဆိုတော့တိန်းတာတိန်းတာထဲထားတာဒီ variables ထဲမှာသွားထဲထားတာဒီ set เนาะ set ထဲကနေဘယ်ကောင်ရွေးมาလဲ။ဘယ်တဲဟိုတိန်းကျင်တာလဲ။ဒါလေးကိုရွေးဖို့မမေးနဲ့เนาะ။ဘယ်တဲဟိုရွေးมาလဲ။ X value လဲကိုကန်စမ်းမဲနိုင်မယ်။ကန်စမ်းမဲနိုင်တာဒီ operators ထဲကနေ เนาะกาเซมେ नाइट ดาดิพิกแรนดอมเออบล็อกก์เนี่ยบล็อกที ou, ua, j j oh. ่กาเซมେ नाइट มาแล้วぞอนุงงาก็นี่อปองงาที่กาเซมେ नाइट มั้ยถ้าส่วนဒီမှာជីជីเนาะแรนပြမယ်ဒီမှာမြင်နေရတယ်เนาะဒီမှာဒီမှာမြင်နေရတယ်เนาะဒီမှာเอစ်밸류လေးမြင်းတော့ right click ထောက် large အကြီးချဲ့ပြမယ်เนาะဒီမှာ0 run ကြီးလိုက်တယ်အနှုတ်တတွေ့လားအနှုတ်ညတွေ့လားတွေ့သူကြကြရင်ရကြတာ3အနှုတ်တ4 3ည အနောက် net တုံညာအစားအပြင်တူကြကျင်တာကြာမှာเนาะအဲ့တော့အဲ့ဒီကြားတဲ့တန်ဘိုးလေးကိုเนาะ x တန်ဘိုးရွေ့ကျင်တာဆိုတဲ့အတွက် x တန်ဘိုးရွေ့ကျင်တာဆိုတော့ motion နဲ့ကနေဘာဖြစ်လဲဆိုတော့ change x by တဆယ်လဲမဟုတ်ဘူးအနောက်တဆယ်လဲမဟုတ်ဘူးကန်ဇမ်းမဲနိုင်လို့ရတဲ့တန်ဘိုးဆိုတော့ကန်ဇမ်းမဲနိုင်လို့ရတဲ့တန်ဘိုးဒီ x value ထဲမှာထားခဲ့တာဒါကြောင့်မလို့ဘလောက်ရွေ့မှာလဲ x value ရွေ့ပါမယ်အဲဆို random ပြမယ်အော်ဘောလုံးကဒီဘက် อ่าบอลล้องอ่ะဒီမှာတွေ့လား0တဲ့ဟုတ်ပြီဟောဒီမှာဘอลလောင်းอ่ะဟိုဘက်စောင်းသွားတယ်ဘာလို့ဆိုအပေါက်လေးမလို့ဟောဘอลလုံးလေးอ่ะဟောဟိုဘက်စောင်းနေအပေါက်နှစ်မလို့ဩ3အနှုတ်လေးဆိုတော့ဒီဘက်ကြီးစောင်းသွားတယ်ဒါမျိုးလေးပေါ့เนาะသူစောင်းသွားတယ်ဒီတိရပါပြီကဲဒီတိရသွားပြီဒီတိရပြီဆိုတော့ဒီတန်ဘိုးကြီးကိုဒီမှာပေါ်ခြင်းလဲပေါ်ထားပေါ့မပေါ်ခြင်းဘူးဆိုရင်လဲဖြောက်လိုက်မယ်ဆိုတော့ H တန်ဘိုးလေးကိုအမှန်ကြီးလေးဖြောက်လိုက်အဲစို့ဒီမှာမပေါ်လာတော့เนาะအဲ့တော့ဘอลလုံးလေးอ่ะအောက်ပြုတ်ကြမယ်အောက်ပြုတ်ကြတဲ့ချိန်မှာဘอลလုံးကဘယ်ချိန်မှာရက်မလဲ ဒီလိုကြမ်းမြေကိုထိရင်လည်းယက်မယ်ကြောင်လေးကိုထိရင်လည်းယက်မယ်အဲ့တော့ကြောင်လေးကိုထိတယ်ဆိုတော့ကြောင်လေးကခေါင်းနဲ့တိုက်တယ်လို့ဖြစ်ပြီးတော့အပေါ်ပြန်တက်ပါအဲလိုလှုပ်ချင်တာเนาะအဲလိုလှုပ်ချင်တာအဲ့တော့ဘောလုံးလေးဒီယက်တယ်ဆိုတဲ့အချိန်ဒီမှာယက်တယ်ဆိုတာဒီ repeat and டே ပြီးသွားတာ repeat and டே ပြီးတာယက်သွားတာเนาะအဲ့ဒီ repeat and டே ပြီးတဲ့အချိန်ဒီအောက်ကိုပြုတ်ကျလို့ယက်တာလားဒုမုတ်ကြောင်ကိုထိလို့ယက်တာလားဆိုတာစစ်ပြရမယ်အဲ့တော့နှစ်ခွဆိုတော့စစ်မယ်နှစ်ခွစစ်မယ်ဆိုတော့ဒီမှာဘာယူလိုက်မလဲဆိုတော့ if nakhu yu lai like ba me เออဒီပေါ်အကောင်ကို right click ထောက်ပြီး duplicate ပွားလိုက်အောက်ပြုတ်ကြလို့ညက်တာလာနောက်တစ်ခုကြောင်လေးကိုထိလို့ညက်တာလာဆိုတာလဲ duplicate ပွားလိုက်ကြောင်လေးကိုထိလို့ညက်တာလာနှစ်ခုပွားလိုက်တယ်เนาะအဲ့တော့ကြောင်လေးကိုထိလို့ညက်တယ်ဆိုရင်ကြောင်ရဲ့ခေါင်းနဲ့ဘောလုံးနဲ့တိုက်မိတယ်ဆိုအတန်လေးညိကျင်တာအတန်လေးညိကျင်တော့ stat sound เนาะ stat sound ပြီးတာနဲ့ဘောလုံးလေးကကြောင်လေးနဲ့တိုက်တယ်ဆိုဒါကြောင်လေးကဖမ်းမိတာလေကြောင်လေးကဖမ်းမိတာဆိုတော့အမှတ်တိုးလိုက်မြေ အဲ့တော့အမှတ်ဆိုတော့နောက်ထပ်အမှတ်လေးသင်းကျင်တာအဲ့တော့သင်းကျင်နေဆိုရင်နောက်ထပ် variables တစ်ခုချိန်ညာမယ် make เนาะ make a variable variable လေးကိုနှိပ်လိုက်ပါတယ်အဲ့တော့အမှတ်လေးတွေကိုသင်းမယ်ပေါ့အမှတ်လေးတွေကိုသင်းတော့မယ်ဆိုတော့ဒီနေရာမှာ scope လို့ချိန်ညာလိုက်မယ်အဲ့တော့စဆာချင်းကစားချင်းဆိုရင်အမှတ်ဒီတုံညကနေစကစားရမှာเนาะအဲ့တော့စဆာချင်းဆိုတော့အလံလေးနှိပ်နှိပ်ချင်းအလံလေးနှိပ်နှိပ်ချင်းဆိုရင်အမှတ်ဒီတုံညကနေစမယ်ဆိုတော့သွားထည့်ခြင်းနဲ့ဆိုရင် set เนาะ set အရေဝထဲမှာလဲစကိုးရဲကိုဘယ်လောက်ထဲမှာလဲ၃ညเนาะဒီတိထရရယ်เนาะအဲ့တော့တအားတို့တမီးတို့ဆန်းတဲ့အချိန်မှာတော့ဗီဒီယိုလေးကိုနားထောင်ပြီးရင်ရက်ပြီးတစ်ခါလဲသွားဆန်းတော့ပြီးတော့မှဗီဒီယိုဆက်နားထောင်အဲ့လိုလုပ်เนาะအခုကတစ်ခါလဲပြောနေတာအဲ့တော့စကိုးရဲဟို봐ထဲမှာလဲ၃ညဘယ်သူထိခဲ့မိရင်တက်တိုးမှာလဲတမတ်တိုးမှာလဲကြောင်လေးရကောင်းတဲ့တိုင်းမိရင်ဆိုတာကြောင်လေးရဖမ်းမိခဲ့ရင်တမတ်တိုးမယ်အဲ့တော့ကြောင်လေးနဲ့ထိခဲ့ရင်တမတ်တိုးမယ်ဆိုတော့ကြောင်လေးနဲ့ထိတဲ့နေရာမှာအတန်လေးမြည်မယ်တမတ်တိုးမယ် set เนาะ set ဆိုတာအသေးထဲတာ chain ဆိုတာကပေါင်းတယ်နှုတ်တယ်လုပ်ခြင်း chain အဲ့တော့ဒီမှာတမှတ်တိုးတာဆိုတော့ပေါင်းကျင်တာပေါင်းကျင်တာဆိုရင် chain ဘယ်လိုပေါင်းပါလဲ score အမှတ်လေးကိုဒီမှာတမှတ်ပေါင်းကျင်ရင်1ပေါ့နှစ်မှတ်ပေါင်းကျင်ရင်2ပေါ့တမှတ်နှုတ်ခြင်းလဲဆိုရင် -1 ပေါ့နှစ်မှတ်နှုတ်ခြင်းလဲဆိုရင် -2 ဒီလိုသွားတယ်เนาะအဲ့တော့ set ဆိုတာအသေးထဲတာ chain ကကြတော့အပေါင်းအနှုတ်တိုးလျှော့လုပ်တာအဲ့ဒါဆိုရင်ဗနမတ်တော့ရရင်နိုင်မလဲဆိုတော့15မှတ်ရရင်နိုင်ပြီအဲ့လိုလုပ်လိုက်မယ်เนาะ15မှတ်ရရင်နိုင်ပြီ ရဆံငါမဲ့ရရင်90ဆိုတော့အဲ့ဒါလေးကိုရှင်းပြမယ်နော်ဆက်ဆကြင်းဆိုရင်စကောပေါ့စကောလေဒီဘယ်ရစာလဲဆိုတော့0 ਆ စာတယ်ဘောလုံးကိုတစ်ခါဖမ်းမိရင်တမှတ်တိုးမယ်ဆိုတော့တမှတ်နောက်တစ်ခါဖမ်းမိရင်2မှတ်3မှတ်4မှတ်เนาะ5မှတ်6မှတ်8မှတ်10မှတ်9မှတ်10မှတ်17မှတ်12မှတ်13မှတ်14မှတ်ဟောဘယ်နှမှတ်လဲ15မှတ်အဲ့တော့15မှတ်ရရင်90เนาะ15မှတ်ရရင်90 အဲ့တော့အဲ့အလေးကိုစစ်ကြည့်မယ်ဆိုရင်သူဒီဘာဖြစ်ဖြစ်သွားလဲတမန်3မှ4မှဆိုတော့တိုးတိုးသွားတယ်တိုးတိုးသွားရင်ဘာဖြစ်ဖြစ်သွားမှာလဲကြီးကြီးသွားမှာလားငဲငဲသွားမှာလားကြီးကြီးသွားမှာကြီးကြီးသွားရင်ဘာနဲ့စစ်မလဲ greater than เนาะဒီဒီဒီသင်္ကေတလေးဒီ greater than ကြီးသလားစစ်တဲ့သင်္ကေတပါအဲ့တော့ကြီးသလားစစ်မယ်ဟုတ်ပြီပထမရရင်နိုင်ပြီတော့15မှ15မှရရင်နိုင်ပြီ15မှဆိုတော့သူ့ရဲ့ကဲ့ရဲ့ဘယ်သူရောဒီရှိရလာတာလေတမန်3မှ4မှဒီလိုသွားတာเนาะ15မှဆိုရာဒီသူ့ကဲ့ရဲ့ဘယ်သူထက်ကြီးတာ 24မှတ်ထည့်ကြည့်တာအဲ့တော့အမှတ်လေးဒီပဏမမှတ်ထည့်ရင်တော့24မှတ်ထည့်ရင်ဘာဖြစ်ပြီးတော့ win nine မीเนาะအဲ့ဒါလေ न, းထည့်ကြင်တာအဲ့တော့အဲ့ဒါလေးထည့်ကြင်တော့ဓမ္မဆိုလို့ရှိရင်ကြောင်လေးနဲ့ထိမိခဲ့ရင်အတန်လေးမြီးပါအမှတ်ကိုတမှတ်တိုးပါတိုးရင်းနဲ့ဖြစ်ခဲ့ရင်ဖြစ်ခဲ့ရင်ဆိုတော့ control ရကနေ if then ဘာဖြစ်ခဲ့ရင်နုံကြီးခဲ့ရင် operators တွေကနေကြီးတာဒီ เครดิตอาแทนเบณมัดแทជីแกยนอง55แมทซอราแค่เย16แทជីดาเออเบเกางเลดิโหอ่ม่อ่ม่อ่ม่ซอรอสโก16แมทแทជីยินบาผิดพี่โห9มี9มีซอเรตวยจอมโหลบรอดคาสต์เนาะบาเมสเซ่เลปို့มะแลวินเมสเซ่นอวินเมสเซ่เลปို့ไหล่บาเมเอออะอะลิโหဒီมาอ่ม่โตเรออกมาเท่ไหล่ดิบาโหลซอจาวโหถิดาเน อตันมีตะแมดโตโตยินเนี่ยสะลิมัดแทจอว่าเอง9มีเนาะดาเล่แท้ไล่เดเก่เฮอบีตะเกเรโลโบล้งเล่อ่ะบาผิดตัวบิเลยดาเล่อ่ะออกยุบจ๋าบอล้งเล่อ่ะดิโลออกยุบจ๋าเอริออกยุบจ๋าเดเฉยมา15แมดไม่อยากได้อูส่วนตูช้องมีบ่15แมดไม่อยากได้อูสัว15แมดแท้มะดาล่ะเน่ดาล่ะเน่ดา15แมดไม่อยากได้อูสัว15แมดแท้เน่ยินช้องมีเอ้อรอผิดแค่ยินผิดแค่ยินสัวคอนโทรลเลอร์เนี่ย ever za no ba phet kha yin do ngae kha yin ne kha yin ne da di less than da ngae da no ch y y u, a chun le ne thu da da ga ji da ba namat the ngae da dong sa nga mat ma ya thei u so da sa nga mat the ngae da no sa nga mat the ngae da be gao a dong a mat a mat so da variable re ga scope di sa nga mat the ngae kha yin no, ba phet bi le show mi show mi show mi so da broadcast no ba ma se de do loose maze အဲ့တော့ဘယ်ချိန်မှာတော့အောက်ပြုတ်ကြရတဲ့ချိန်မှာဒါဆိုရင်ပြီးသွားပါပြီเนาะဒါလေးပြီးသွားပြီအဲ့တော့ဘောလုံးလေးကဒီလိုမျိုးတួតသူရွေးချင်ရရွေးမှာဆိုအဲ့ဒီဘောလုံးလေးကိုဘသူလေးကလိုက်ဖမ်းရမှာဟုတ်ကြောင်လေးကလိုက်ဖမ်းရမှာเนาะနေုံကြံနေတယ်ဓမ္မဘာပြဖြစ်လဲဆိုဘောလုံးကเนาะကြောင်ရဲ့ခေါင်းကိုထီရင်ခုနကလေကြောင်ရဲ့ခေါင်းကိုထီရင်ဘောလုံးကြီးကငင်းကြီးမနေအောင်လေကြောင်ရဲ့ခေါင်းလေးကိုထီရင်ဘောလုံးကဘာဖြစ်ရမှာအပေါ်ပြန်တက်ရမှာလေဒီလိုမျိုးဘောလုံးကလာတယ်လာလို့ကြောင်ကောင်းတဲ့ ठी မြင်အပေါ်ပြန်တက် เอ่อคุณน kind of ่ะจานโหถีมิกะเองสรุป Touching แกอ่อเปลี่ยนแต้บาสรุป Events แท้อ่ะนี่บาลงได้มั้ยเลยสรุป Broadcast เนาะบาเมสสิปุ๊บไล่มาเลยอ่อเปลี่ยนแต้สรุป App Messy เนาะเออดีออกมาบายีมมั้ยเล19 Receive เนาะบาเมสสิตัวบอลลุงนี่อ่ะอ่อเปลี่ยนแต้ขึ้นนะสรุปบอลลุงเนี่ยมายีเดี๋ยวมาบอลลุงอ่ะแต้ขึ้นบอลลุงเนี่ยมายีจานวะลงขึ้นยานเนี่ยมายีเออบาเมสสิยะแกเองเนาะ App Messy ยะแกเองเออบอลลุงดิ အပေါ်ပြန်တက်မယ်အဲ့တော့အပေါ်တက်တယ်ဆိုရာဒီ y လေးခေါင်းဘက်ကိုတက်တာခေါင်းဘက်ကိုတက်တာဆိုတော့ y အပောင်းအဲ့တော့ y အပောင်းအပောင်းဆိုတော့အပေါ်တက်တယ်အပေါ်တက်တယ်ဆိုရင်အပောင်းအပောင်းအပောင်းပောင်းပောင်းအပောင်းဆိုတော့ပောင်းရင်များသွားမယ်ဟုတ်လားပောင်းရင်များသွားမယ်အဲ့တော့ဒီနေရာလောက်ယက်ရင်ဒီနေရာလောက်ရောက်လို့ရှိရင်ယက်မယ်ဒီနေရာမရောက်မချင်းဆိုတော့မဖြစ်မချင်းလောက်ဆို controler ရကနေ repeat and turn เอ่อบอลลุงเลี้ตีบาเพลอปอเต็ดเดไล่บ่อจี้เนาะอปอเต็ดเดဆိုရင်ဘာလဲ y အပောင်းအပောင်းဆိုရင်ပောင်းတယ်ဆိုရင်မြားမယ်နှုတ်တယ်ဆိုရင်နဲမယ်အဲ့တော့ပောင်းတယ်ဆိုတော့မြားမယ်ဆိုတော့ greater than အဲ့တော့ဆက်သွายင်သူ့ထည့်မြားတော့မှာအဲ့တော့သူ့ထည့်မြားရက်လို့ပြောခြင်းရဲ့အဲ့တော့သူ့ထည့်မြားရင်ဆိုတော့ကိုရက်ရက်ခြင်းတဲ့နေညမှာဘောလုံးလေးကိုထားအဲ့တော့အောက်ကနေအပေါ်တက်တာဖြစ်တဲ့အတွက် y အဲ့တော့ထုံးစံအတိုင်းဘာတန်ဖိုးကြီးမလဲ y တန်ဖိုးကြီးပါမယ်125တဲ့เนาะဆက်တစ်လုံးနဲ့လုံးနဲ့မကြည့်ဘူးเนาะ အဲ့တော့ y တန်ဖို့အပေါ်တက်တာဖြစ်တဲ့တော့ y တန်ဖို့ဆိုရက်အတွက် y position အပေါ်တက်မယ်ဆိုရက်အတွက် chain y by 10အာဆိုရင်ကြကြည့်ပါမယ်နေဟိုကြောင်ဟိုကမထိသေးဟောကြောင်ဟိုထိတာနဲ့အပေါ်ပြန်တက်သွားပြီเนาะအပေါ်ပြန်တက်ပြီးရင်ဘာပြန်ဖြစ်ရမှာအောက်ပြုတ်ကြရမှာလေပေါ်လုံးอ่ะအဲ့တော့ဘာဖြစ်မလဲဆိုတော့အောက်ပြုတ်ကြမယ်ဆိုတော့ broadcast ပြီးရင်ပြုတ်ကြတာဆိုတော့ down ဒါပဲ อ่อปอเปลี่ยนตัดတယ်อောက်ยกကြတယ်จောင်ထိတယ်ပอပြန်တက်တယ်အောက်ပြုတ်ကြတယ်အောက်ဆုံးရောက်သွားရင်ရပ်သွားပြီဒါပဲအဲ့တော့အဲ့ဒီဘောလုံးလေးကိုဘယ်သူလေးကไล่ဖမ်းပါလဲကြောင်လေးကไล่ဖမ်းပဲအဲ့တော့ကြောင်လေးစီအပေါ်ခုန်ဖမ်းကြရမလို့ဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်အဲဒီလိုဖမ်းมาအဲ့တော့ဟိုဘက်ပြေးမယ်ဒီဘက်ပြေးမယ်ဆိုတော့ဗါလဲဒီဘက်ကိုပြေးတာဒီ right ဒီဘက်ကိုပြေးတာဒီ left เนาะအဲ့တော့ဗါလဲဆိုလို့ရှိရင် left arrow right arrow နဲ့တွားလိုက်ပါမယ်အဲ့တော့ဒီမှာဗါလဲဆိုတော့ left arrow เนาะน้าทีละခုကဘာ एरो နဲ့သွားမှာလဲ right arrow เนาะအဲ့တော့ left နဲ့ right ဆိုတော့ तू อ่ะဘယ်လိုသွားနေလဲ h လို့သွားနေတယ်เนาะ h လို့သွားနေတယ်အဲ့တော့ရွှေ့ကျင်တာဖြစ်တဲ့အတွက် motion တွေကနေเนาะ motion တွေကနေ change x by เนาะ change x by right arrow ဆိုတော့အပေါံများများလေးရွှေ့ပေးလိုက်မယ်မဟုတ်ရင်ဖမ်းမမိမှာဆိုလို့20 live so yin အနှုတ်ဆိုတဲ့အတွက် chain age by အနှုတ်20เนาะအဲ့ဒါဆိုရင်လှုပ်ကြည့်ပါမယ်အဲ့တော့ပြန်လှုပ်ပါမယ်မမြဲလ ାଇ ဘူးဟာကြောင်လေးက light fan နှက်တွေ့လားအမှတ်တိုးသွားတယ်အဲ့တော့မမီဘူးအနှုတ်20ကိုမမီဘူးအဲ့တော့အနှုတ်30လောက်ထားကြည့်လိုက်မယ်အနှုတ်30အပေါင်း30ပေါ့เนาะမမီဘူးဖြင့် और တမတ်နှစ်မတ်သုံးမတ်လေးမတ်ငါးမတ်ခြောက်မတ်ခုနစ်မတ်ရှစ်မတ်ကိုးမတ်၁၀မတ်ဒါမျိုးသွားမှာပေါ့နော်အဲ့တော့ကြောင်လေးကဟိုဘက်ပြေးလိုက်ဒီဘက်ပြေးလိုက်ပြေးနေတာအဲ့ဒါလေးကိုနည်းနည်းလေးအလှဆင်ကြည့်မယ်နော်အဲ့တော့ဒီမှာကြောင်လေးကညနေပိုင်းဒီဘက်ကိုမှူထားတယ်ဒီဘက်ကိုမှူထားတယ်ဟဲ့နော်ဒီဘက်ကိုမှူထားတယ်ဒီဘက်ဆိုရသည်ဒီမှာကြည့်လိုက် direction ဘယ်လောက်တဲတော့90အဲ့တော့ ဒီဘက်ဆိုတာညာဘက်ညာဘက်ဆိုရင်60ကိုလှည့်ရမှာဆိုရတဲ့အတွက် motion နဲ့ကနေ point in direction 60အဲ့ဒါဆိုဘယ်ဘက်ဆိုသူ့ဆန်းကျင်ဘက်ဆိုတော့အနှုတ်60ဖြစ်မှာပေါ့အဲ့တော့ဒီနေရာလေးမ <laughs> ှာ바ထည့်လိုက်မယ်အနှုတ်60ရိုက်ထည့်လိုက်မယ်အဲ့တော့바ဖြစ်လဲဆန်းကြည့်အောင် joint နဲ့ပြန်အကုန်မြေကြောင်လေးက joint ပြည့်កုန်မြေတွေ့လာခေါင်းကြီးအောက်ရောက်ကုန်မြေအဲ့လိုမဖြစ်စေချင်ဘူးဆိုရင် ไอ้ direction เนี่ยที่อเลกางนี่มา left right สร้าเลยห่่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  you win the game အဲ့တော့လက်ရည်ပုံစံกว่าကိုကြိုက်တာရွေးလို့ရပါတယ်เนาะလက်ရည်ပုံစံကြိုက်တာရွေးလို့ရပါတယ်ပြီးွားလို့ရှင်ရင်ဒီကောင်းလေးကိုဆွဲချဲလိုက်ပါမယ် you win the game အဲ့တော့ပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်ကလည်းသင်ပြီးသွားပြီเนาะအဲ့တော့ဒီတစ်ခါကျတော့ပေါ်လိုက်ပျောက်လိုက်ပေါ်လိုက်ပျောက်လိုက်မလုပ်ဘဲနဲ့အယောင်လေးတွေပြောင်းပြကြည့်အောင်အဲ့တော့ဘဲထဲဟိုသွားမလဲကုတ်ထဲဟိုသွားမယ်အဲ့တော့ you win the game ဆိုတဲ့စာလေးဒီဘဲချိန်မှာပေါ်နေတာလေ အလံလေ the းနှိပ်လိုက်တဲ့အချိန်မှာပေါ်ကြင်လာမဟုတ်ဘူးနိုင်မပေါ်ကြင်တာเนาะအလံလေးနှိပ်နေချင်းမပေါ်ဘူးလေနိုင်နဲ့ message ရမှပေါ်မှာအဲ့တော့အလံလေးကိုနှိပ်လိုက်တာနဲ့အဲ့ဒီနေရာကိုတော့ရောက်မယ်ဆိုတော့ motion เนี่ยကနေ go တူမပေါ်ခြင်းဘူးဆိုတော့ looks တွေကနေ high လိုက်ပြောကြည့်နော်ဒါလေးတွေကလိုက်ပြောခြင်းရလိုက်မယ်အဲ့တော့ you win the game ဆိုတော့နိုင်နဲ့ message ရရင်ပေါ်မှာဖြစ်တဲ့တွေ့ one nine receive เนาะဗာ message တော့ win message win message ရရင်ပေါ်လာမယ်ဆိုတော့ looks တွေကနေ show နိုင်နေဆိုတော့ นายแนตันเลထည့်ပါမယ်นายแนตันเลထည့်မယ်ဆိုရက်အတွက်ဝင်းလို့ရိုက်ရှားလိုက်တော့မယ်ဒီအတန်လေးထည့်လိုက်เนาะအဲ့ဒီအတန်လေးထည့်မယ်အဲ့တော့ကုတ်แท้ကိုပြန်သွာပါမယ်အတန်လေးထည့်ခြင်းတော့စောင်းແນးอ่ะနေステッドສောင်းเนาะအဲ့တော့အ యా งလေးကိုအခါ20လောက်10ခ <m> ါလောက်ပေါ့10ခါလောက်10ခါလောက်ပဲလုပ်လိုက်ပါမယ်အဲ့တော့ control R ကနေ repeat 10အ యా งပြောင်းခြင်းដែរဆိုတော့ look 쇠ကနေ chain <as> color အဲ့တော့အ мян အ мян ကြီးပြောင်းရင်မလာဘူးခဏစောင့် control R ကနေ နော် control ရဲကနေဘယ်ကောင်သွားမလဲ control ရဲပြန်သွားရအောင် wait ဘယ်လောက်လောက်ထားလိုက်မလဲဆိုတော့0.3လောက်ဒါဆိုရင်ပြီးသွားပြီเนาะ 9er ပြီးသွားပြီအဲ့တော့ဒီကောင်လေးကိုထုံးစံအတိုင်း win လို့နာမည်ပြောင်းလိုက်မယ်အဲ့တော့ဒီကောင်လေးကို right click ထောက်ပါမယ်ဘာလုပ်လိုက်မလဲ duplicate เนาะ duplicate ပွားမယ် costume ရဲကိုသွားမယ် you win နေရာမှာ lose လို့ပြောင်းကြည့်လိုက်မယ်သုံးဟုတ် gain over ပေါ့เนาะဒါလေးတွေကို select မှတ်ပြီးပြောင်းလိုက်လို့ရပါတယ် gain gain over ပြောင်းလိုက်လို့ရရယ်เนาะအဲ့တော့ gain over လို့ပြောင်းပြီးသွားပြီဆိုလို့ရှိရင်เนาะကုတ်แท้ဟိုသွားမယ်တချင်းแท้ဟိုသွားမယ်ဖြည်းဖြည်းချင်းလိုက်လုပ်ကြည့်เนาะชုံเนี่ยဆိုတော့ lose rally ထည့်မယ်เนาะအဲ့ဒီအ딴လေးဟုတ်ပြီအဲ့တော့ကုတ်แท้ဟိုသွားမယ်အဲ့တော့ तू อ่ะ lose message ရမှာဆိုတော့ဒီနေရာမှာ lose เนาะအဲ့တော့ชုံเนี่ยအ딴ပုံมั้ยဆိုတော့ဒီနေရာမှာ loose だそうやとわばび。えっと、葛刺じばめ。ああ、숑돠い。ファマもまろうあで숑돠び。てま。なま。こなま。夢ま。

အဲတော့9နိုင်သွားပြီเนาะအဲ့တော့အရှေ့မှာတိန်းနာလေးတွေပြောပြီးသွားပြီဖြစ်တဲ့အတွက်တိန်းမပြရတော့ဘူးဖြစ်နေတာเนาะဒါလေးတော့ကဲတိန်းလိုက်ပါမယ်အဲ့တော့ဒီကောင်က9ပေါ့အဲ့တော့9ကဘာလို့လဲဆိုတော့ playy basketball ပေါ့เนาะတိန်းလိုက်ပြီကဲကျေးဇူးတင်ပါတယ်နောက် lecture ကြမှာပဲတွေ့ကြပါမယ်